မေးနေတာကတကယ်စနစ်စကန်စက်တော့ပြလာတော့အဲ့စားပြီးတော့ပါလာရေးမှာကူညီလာရောညာရေးမှာကူညီလာတော့ပြပါတယ်သူပြင်သုံးလေးလာတော့မှတော့ငယ်သားအနေပြီးတော့စကန်အရှိတဲ့ကြောင်းမှာဒီပေးနေပါတယ်အဲ့ဒီကြောင်းမှာနည်းနည်း stage ပေါ်ရဲလာပြီးအောင်စားပြီးတော့လုပ်နေပါတယ်အဲ့အနေပြီးတော့စာအုပ်တွေပါကိုတွေ့ကြတော့တက်စနေပါလေကဘလိုများဒါခက်ခဲရှိနေကျွန်တော် surface view နဲ့ပို့လိုက်မကစပ်ဘာပြောတော့အတောင်းနဲ့ဘလို parents ကောင်းဟုတ်ကဲ့ခင်ဗျာဟိုအဓိကတော့ဟိုအခုဒီမှာတော်တော်များများကျွန်တော်လည်းဟိုညောင်းမှနေတော့အဲ့လိုကူညီကြတဲ့အများကြီးရှိပါတယ်ကျေးဇူးတင်တယ်မှာကျွန်တော်တို့ဒီမှာကိုအရေးရွာသားမို့လည်းပဲတောင်းမဲ့ဖြစ်ဖြစ်ဆိုတော့ဒီလိုစီစဉ်ပြရအဲ့တော့ဘယ်လိုပြဿနာတော့အဲ့တော့အခက်အခဲအရင်တော့အခက်အခဲရှိခဲ့တာတော့ဒီခါကျရင်စောက်စားတော့ဒီမှာသူပေးတယ်လို့ပြောတယ်ကိုပို့ပေးမှစိတ်ချက်ကပ်ပြီးမှနေခဲ့နောက်ကဟိုဘက်က target ပေါ့ဘယ်ဦးတည်ပြီးတော့ပို့ပြန်ဆိုတာလည်းရှိတယ်ရှိတဲ့ခါမှာခါရမန်ခါကြလို့ရှိရင်ပေးတဲ့လူထားတဲ့ target နဲ့ပေးလိုက်တဲ့စောက်တွေ match ဖြစ်တာမဖြစ်တာရှိတယ်နောက်ကတော့ဒီဥစ္စာတွေ custom payment ဆိုတဲ့အပိုင်းမှာလည်းရှိပါတယ်။ custom payment ဆိုတဲ့အပိုင်းမှာကတော့ကျွန်တော်တို့သက်ဆိုင်ဥမှာတက်ဆိုကြောင်းမဲ့ဖြစ်ဖြစ်စာသင်ကြောင်းတစ်ခုပဲဖြစ်သူသက်ဆိုင်ဝန်ကြီးဌာနကိုကျွန်တော် request လုပ်ပေးပါတယ်။ professor ဟောကြောင်းပြုမယ်။ Twitter တော့လည်းဟို private library တွေကိုတူတာရှိတယ်။အစိုးရ library ကိုတူတာရှိတယ်။နောက်အစိုးရကျောင်းတွေကိုတူတာရှိတယ်။နောက်သူသက်ဆိုင်အဖွဲ့အစည်းတွေကိုတူတာရှိပါတယ်။အဲ့တော့အရင်တော့လွယ်တာကတော့ကျွန်တော်တို့ကလူမယ်ဆိုလို့ရှိရင်သက်ဆိုင်ဝန်ကြီးဌာနပေါ့ဥပမာဒီเจ้าဒီเจ้าဒီမှာဖြစ်လို့ဒီကနေဘယ်သူကတော့ဘယ်လိုပို့ပါမယ်ဟိုကနေပြီး special order ပေါ့ဆိုဒီ tax exam လို့ပြောရထုတ်ပြီးမှုများအောင်ရေကိုသက်ဆိုင်ဝန်ကြီးဌာနတောင်းခံပြီးလုပ်ပေးပါတယ်အဲ့လိုလုပ်ခဲ့ပေးမှုတဲ့ practice ရှိပါတယ်အခုလည်းတကယ်လို့ရှိရတယ်ဆိုရင်ကျွန်တော်တို့ကထိတ်ဆက်ပြီးလုပ်ပေးရမှာဆိုရင်ကျွန်တော်ညှိနှိုင်းပေးပါမယ်ဟိုအဓိကတော့သူတဲ့သူကပဲ target ကပဲဥပဒေနဲ့ဆိုတော့ပေါ်လဲမှုကြည့်ပါခင်ဗျာဟိုဒါ specific ကြောင်းဟုတ်ကဲ့ပါခင်ဗျာအဲ specific ကြောင်းဒီမှာဆိုအဲ specific ကြောင်းကသူဘယ်ဝင်နေမလို့သူတို့ဟိုပထမတော့ဟိုဆက်တော်ရှိမှာပေါ့သူတို့ကလုံနိုင်လားမလုံနိုင်ဘူးဆိုရင်ကျွန်တော်တို့စီကိုဒီလိုသိပေးတော့ကျွန်တော်သက်ဆိုင်တဲ့ဝန်ကြီးဌာနကိုကူညီတောင်းပေးပါမယ်သူတို့ကနေပြီးတော့နေပါတော့ဟိုဒါပေမဲ့သူတို့မှလည်းကျွန်တော်အတိအကျတော့မသိဘူးခဏခဏမှာတော့ကန့်သက်ချက်ရှိကောင်းရှိပါမယ်အရင်တော့အများကြီးရှိခဲ့တာပေါ့မြင်ပါကျွန်တော်ပို့တဲ့ဘာသာရေးစာအုပ်ပိုင်းနဲ့ပတ်သက်တာသူသက်ဆိုင်ရာ appropriate subject ဖြစ်ဖို့လိုတာပေါ့တဘောအပြင်တော့ဟိုသိပ္ပံပညာတဲ့ပို့တယ်ဆိုတော့နိုင်ငံရေးစာအုပ်တွေပို့တဲ့ခါမျိုးပိုင်းမျိုးနဲ့အရင်တော့အချုပ်သေးရှိခဲ့ပြီပေါ့ဒါကြောင့်မို့လဲနည်းနည်းလေးကန့်သက်ချက်တွေပေါ်ခဲ့ပြီးတော့တကယ်လုံးတဲ့ဥစ္စာတွေခက်ခဲဖြစ်ကုန်တယ်အဲ့လိုဆိုသူသက်ဆိုင်ဒီလိုအပိုင်းမျိုးတော့သူစစ်စစ်တာရှိပါတယ်အခုတော့ဒီဥစ္စာတွေသိပြီးတော့ဦးစားပြီးတော့မရှိတော့ပါဘူးဒါတွေပေါ် serious ထားတော့မရှိဘူးတော့လည်းခုနလုံနိုင်ခဲ့နေတာတော့သက်ဆိုင်ဝန်ကြီးဌာနတွေကဥပမာကျောင်းတစ်ခုတည်းစာလို့ရှိရင်လုံနိုင်ခဲ့တဲ့ကိုရှိရလို့ကျွန်တော်ညှိနှိုင်းပေးပါမယ်ပြပြရည်